မင်္ဂလာပါခင်ဗျာစာရေးဆရာမဂျူရီတာတော့မိမတယောက်ရဲ့ဖွင့်ဟဝန်ခံချက်အပိုင်း9ဖန်မှာဖြစ်ပါတယ်စာဖတ်သူတတ်တင်ညိုမိမနဲ့အယုံတာမန်အဖြစ်မိမတယောက်ဒီမိမိဤချစ်သူကမိမိထံမှအရာများစွာတောင်းဆိုဆန္ဒပြုနေတဲ့၍မိမိကိုမိမိချစ်သူအတွက်အရေးတကြီးလိုအပ်သူတယောက်အဖြစ်လက်ခံပြီးကျေနပ်နှစ်သက်စွာပေးဆက်နေလေရှိပါသည်မိမတယောက်အတွက်ဝမ်းနဲ့ကြေကွဲစရာအကောင်းဆုံးအချိန်မှာချစ်သူကမိမိထံမှဘာမှမလိုအပ်တော့သည့်အချိန်သာဖြစ်သည်ထို့ကြောင့်လည်းမိမများသည်ယောက်ျားများအပေါ်ပေးဆက်နေရသမျှကိုအရှုံးဟုသတ်မှတ်လို့မရှိကြပါသို့သောယောက်ျားကိုယ်တိုင်ကမိမအပေါ်မိမိအနိုင်ရမှဖြစ်မည်ဟုသည့်အတ္တစိတ်ဖြစ်ပေါ်လာသည့်အခါထိုစိတ်ကတံပြန်တက်ရောက်မှုအဖြစ်မိမသည်မိမိရှုံးနေရသည်ဟူသောအသည့်ဖြင့်မိမိ၏ပေးဆက်မှုအပေါ်ရှက်ရွံ့နာကြီးစိတ်ဝင်လာတတ်ပါသည်ဤနည်းဖြင့်မိမတို့၏အရှုံးစတင်ခဲ့သည်ကိုယ့်ရဲ့ခင်ပွန်းလင်ဘဝမှာမပျော်ရွှင်နိုင်ဘူးဆိုတဲ့မောင်ရဲ့ဝန်ခံစကားတစ်ခုဟာကိုယ့်ရင်ထဲကနှကိုအနာပေါ်ကိုရရက်ဆက်ဆက်ထိုးနှက်လိုက်တဲ့ဓာတ်ချက်တစ်ခုပဲဖြစ်ပါတယ်မောင်အတွက်ဘာမစိုးပေးအပ်ဖို့အစဉ်သင့်ဖြစ်နေတဲ့ကိုဟာမောင့်အပေါ်ပျော်ရွှင်မှုအတွက်မောင့်အချစ်အတွက်မောင့်အတ္တမာနအတွက်အမှန်တရားတစ်ခုကိုတွေ့ယူတွေ့တန်းရှာဖွေဖို့ကြိုးစားခဲ့တယ်။ကိုတို့ဟာအချစ်ဆိုတဲ့အရာကိုဘယ်သူမှမပေးဘူးတဲ့တံပိုးကြီးကြီးတွေပေးပြီးဝယ်ယူခဲ့ကြတာပဲ။မောင့်အချစ်ကိုရဖို့ကို့မှာရှိပြီးသားဂုံတိတ်ခါကို့မှာရှိပြီးသားမာနကိုယ့်ရဲ့တံမိုးမဖြတ်နိုင်တဲ့အချိန်ကာလအားလုံးကိုကိုစွန့်လွတ်ခဲ့ပါတယ်။ဒါပေမဲ့ကိုရလာခဲ့တာကမောင့်အချစ်တွေမဟုတ်ဘူး။ဆင်းရဲဒုက္ခတွေ၊တောကတွေ၊နာကြီးရှက်ရွံ့မှုတွေ၊နောက်ပြီးတော့အရှုံးတွေ။မောင့်ကိုချစ်မြတ်လွန်၍မောင်နဲ့အတူနေရသည့်ကာလကလေးကိုတတ်နိုင်သမျှဆွဲဆန့်လိုသောကျမသည်လေရင်လက်မှတ်မလွန်မချင်းမြမပြီမှနေပေးဖို့မောင်ကိုနှီးမျိုးစုံဖြင့်ချော့မော့တောင်းပန်ခဲ့ရပါသည်။နောက်ကိုမောင်မသိစေရဘဲဘာတခုမှကျမ၏ဆုံးဖြတ်ချက်ဖြင့်မပြုတ်လောက်တော့ပါဟုမောင်ကိုကတိပေးခဲ့သည်။မောင်ကမျက်နှာထားတီတီကြီးဖြင့်ကောင်းပြီလေကျွန်တော်နောက်လေးလားလို့ဒီမှာထပ်နေလိုက်ပါမယ်။ဟိုဆာရွက်ဆရန်နေမလားမချင်းပေါ့။ဟုတ်လိုက်လျောတော့အခါကျမသည်ဝမ်းသာကြည်နူးစွာမောင်လက်ဖျားကလေးတွေကိုဆွဲယူနမ်းလျက်မျက်ရည်ကျရပါသည်။မောင်သည်အလုံးမှထွက်ပြီးခါစားရက်များတွင်မောလမြိုင်မှနေထိုင်ခဲ့သည်မောင်ဘက်ကလိုက်လျောမှုကိုကျမအတိအမတ်ပြုကမောင်မနှစ်သက်စရာအပြုအမူများမတွေ့ရအောင်အတက်နိုင်ဆုံးထိမ့်သိမ့်ခဲ့၏မောင်မျက်နှာအရေးကဲကိုကျွမ်းကျင်စွာဖတ်ရှု၍မောင်လိုအပ်သမျှကိုမညီးမညူဖြည့်ဆည်းပေးဖို့ကျမကြိုးစားခဲ့သည်ကျမတို့နှစ်ယောက်ကြားကအကြောင်းအရာကလေးပျောက်ွယ်ပြီးအိမ်တောင်ရိတ်ချောမွေသွားအောင်အတက်နိုင်ဆုံးဖန်တီးလိုဟန်ရှိသောမောင်ကလည်းကျမအားစနေနေ့တိုင်းအိယာဝင်တွင်စာဖတ်ပြလျက်စတင်ငတ်ွေနေ့တိုင်းပြင်သစ်စာကိုသင်ပေးရင်းနှွေးထွေးလိုက်လဲစွာကျင်နာခဲ့ပါသည်ကျမညဂျူတိန်ညဂျူတီကြသည့်ရက်များတွင်စေကံဆော့ဆော့ပိတ်ပြီးစေယုံတို့လမ်းလျှောက်သွားတိုင်းကျမဘေးမှမောင်လိုက်ပါခဲ့သည်အထက်လမ်းမကြီးပလက်ဖောင်းပေါ်မှာညလေငင်းကလေးသည်အမဲလန်းဆန်းအေးမြခဲ့သည်ဖျားရှိကိုကြောင့်စီမည၈နာရီထိုးတန်တရားစွာဝေဝဲပြန်လွင့်လာချိန်တွင်ကျမတို့သည်နှင်းစီလမ်းပေါ်မှာတိတ်ရွက်ကြွေများကိုခပ်ဖွားဖွားနေလျက်တိတ်ဆိတ်စွာပြုံးလိုက်ကြလေရှိသည်ဆေးရုံရှိလမ်းကျိုးကလေးတို့ကျမတို့ရောက်ချိန်သည်နာရီတန်နောက်ဆုံးတစ်ချက်ပြီးဆုံးသွားချိန်ဖြစ်တတ်သည်စေယုံမှာတညာလုံးမအိပ်ရအောင်အလုတ်ရှုံမှန်းမောင်တိပါလျက်နဲ့ခွဲခွာကန်ဒီတိုင်းမောင်ကဖယ်ဒီဘူးဟိုင်ဘာအိမ်မက်လလမှတ်ပါစေဟုနှုတ်ဆက်တတ်ပြီးကျမကလည်းသဘောကျစွာအမဲရင်မောလိရှိပါသည်တယောက်ကိုတယောက်နားလေလိုက်လျောစွာနှွေထွေးပျော်ရွှင်နိုင်တော့မည်ဟုသောထင်မြင်ချက်ဖြင့်ကျမစိတ်ချမ်းသာခဲ့ရသည့်လောကမှာခဏလေးသာကြသည်အသေးဖွဲကအစအရာရာအလေးနဲ့ထားတတ်သောမောင်အတွက်ကျမ၏အပြုအမူအပြောအဆိုများသည်အတိတ်ပဲကောက်စရာနာကြီးစရာများဖြစ်ခဲ့ရပါသည်ကျမသည်ညနေစည်းကမ်းတွင်လူနာကြည့်ခြင်းစေထိုးပေးခြင်းငွေယူခြင်းငွေအန်းခြင်းအလုပ်အလုံးကိုကျမတယောက်ထည့်ပြုလုပ်ခဲ့၏
စေကံအကူမိန်းကလေးတယောက်ရှာရင်အစင်မပြေသေးသည့်ကာလဖြစ်သည်တို့တော့ကျမသည်မောင်ကိုစေကံနဲ့ခေါ်ပြီးအကူအညီတောင်းဖို့ဘယ်တော့မှစိတ်မကူးခဲ့ပါမောင်ဤစာရေးချိန်စာဖတ်ချိန်ကိုမှတ်နောက်ဆက်ချင်သည့်အကြောင်းရင်းထက်မောင်ဤအတ္တကိုထိခိုက်မှဆိုသည့်အကြောင်းရင်းကပို၍မှန်ကန်ပါသည်ဘလောက်ပဲလူနာများများဘလောက်အရေးကြီးသည့်အချိန်မဲဖြစ်ဖြစ်ကျမတယောက်တည်းစွမ်းဆောင်နိုင်ခဲ့ပါသည်သို့သောမောင်အကူကြီးကိုလုံးဝလိုအပ်သောလူနာ2ယောက်3ယောက်ရှိခဲ့ပူသည်တယောက်မှာလက်ဖြန့်ယူကြိုးသွားသောအသက်10နှစ်အရွယ်ကလေးမလေးဖြစ်သည်လူနာမှာအဖေါ်ဟု၍သူ့အမေသာပါသည်သူ့အမေကလည်းသမီးအတွက်စိတ်မခံသူကလေးမလေးကလည်းရုန်းကန်နေသောကြောင့်ကြောက်ပတ်ဒီစီရန်မောင်ကိုအကူအညီတောင်းခဲ့ရပူသည်မောင်ကို့ကိုခဏလောက်ကူညီနိုင်မလားဟင်စာဖတ်နေသည့်မောင်ကိုပြေပြေစွာကျမမေးခဲ့၏မောင်ကလိုက်လိုက်လျော်လျော်ပင်ထိုင်ရမှထသည်ဘာဖြစ်လို့လဲနေဘာလို့လဲကြောက်ပတ်ဒီစီဖို့အယူကနည်းနည်းထက်နေတယ်ဆွဲဆန့်ဖို့လုံးနေတယ်မောင်ချော့ချော့ရှူရှူပင်လိုက်လာ၏တော်တော်လူနာကရင်ရောက်တော့ငိုယိုရုံးကန်နေတော့လူနာကလေးကိုကြည့်ကမောင်ချက်ချင်းစိတ်ပြတ်သွားသည်စေယုံလွတ်လိုက်ပါလားနှင်းရမောင်ကလည်းဒီအချိန်မှာစေယုံမှာဆရာဝန်တွေမရှိဘူးလေနိုင်ကျူဒီဆရာဝန်လာတဲ့အထိသူအကြာကြီးစောင့်နေရမှာနောက်ပြီးတို့ကိုယ်တိုင်ကစေယုံမသွားချင်ဘူးမောင်ကမျက်နှာညိုညိုနေပင်ကျမထိန်ခိုင်ထားသည့်တရောင်စစ်နေရာကိုထိန်ကင်ပေး၏ကျမကဆွဲဆန့်သည့်အချိန်တွင်ကလေးမအမေကဟိုဘက်မျက်နှာလွှဲနေသည်ကလေးကတစ်ချက်အော်ဟစ်ကခြေထောက်နှင့်ကန်ယုံလိုက်သည်ဖြင့်မောင်ခြေထောက်ကိုကန်မိသွားသည်မောင်ဒေါသထွက်ကတောက်တစ်ချက်ခောက်လိုက်သည်ထို့ပြင်ကင်ထားသောလက်ကိုအမတ်တမဲလှုပ်ချပစ်လိုက်၏ကျမကလေးအပေါ်ဒေါသမထွက်ရသည်ဖြင့်မြို့သိပ်ထားရာကမောင်အပေါ်စိတ်တူသွားမိပါသည်မောင်ကလည်းကင်ထားပါဆိုမှပဲဒီလိုနဲ့ကလေးကပုံနာတော့မှာပဲကျမ၏စကားတန်သည်မှမျော်လင်ပဲခက်ထန်တင်းမာသွားသည်ကိုကျမချက်ချင်းသတိရလိုက်၏တို့တော့လွန်သွားပြီမောင်မျက်နှာတင်းခနေဖြစ်သွား၏တို့တော့လူနာရှိတွင်မောင်ဘာမှမပြောပဲကျမကိုကူညီခဲ့သည်လူနာပြန်သွားတော့လက်မပေးရနေသည့်ပလတ်စတာအမုတ်ရည်များကိုစေးနေသည့်ကျမအနီးတွင်မောင်ခဏရပ်နေသည်မောင်ဆော့ဆော့ကစိတ်တူသွားသလားပြေပြေသောစကားကြောင့်မောင်ကိုချုံမနှစ်သိမ့်ရန်ကျမကြိုးစားတော့မောင်ကကျမကိုစူးစူးဆက်ဆိုင်ကြည့်ရင်ခေါင်းရမ်း၏စေကန်းအကူလူတယောက်ရှာဖို့ကောင်းတယ်ဟုခက်ရီရီပြောကလက်ထွက်သွားခဲ့သည်နောက်ထပ်လဲစကားဆက်ဖို့မောင်မကြိုးစားခဲ့ပေနောက်တစ်ချိန်မှာဆက်ဘိန်းစပုတ်တန်ချတဲ့ခြေဖနှောက်ညက်ကဆုတ်သွားတော့ကလေးတယောက်နဲ့ပတ်သက်သည်ကလေးဤခြေရာကိုထိန်ကင်ပေးဖို့ကလေးမအီတယောက်ထဲနဲ့မနိုင်မနှင်းဖြစ်နေသောအခါမောင်ကိုအကူအညီတောင်းမိ၏ပထမတော့မောင်ကြည်ကြည်လင်လင်လိုက်လာပြီးကူညီပါသည်တို့တော့ကလေးကအော်ငိုနေတော့ကလေးကိုမောင်တနာလာဟန်ရှိသည်ကလေးခြေဖနှောက်ဒဏ်ရာမှစုပ်ပြဲတွန့်လင်သွားသောအရေပြားအဆအချို့အားကျမကက်ကျင်းနေညှက်နေသည်ကိုမောင်စိတ်မသက်မသာကြည့်ရမှကျမကိုခတ်တို့တို့ပြစ်တင်၏နေ့ဟာကလေးကိုထုံစေးထိုးပေးလိုက်ပါလားကျမသည်ကျမလူနာအပေါ်အထင်လွဲသွားနိုင်သောမောင်အပြစ်တင်စကားကိုနဲ့နဲ့မှသီးမခံနိုင်ပါမောင်ကိုမော့မကြည့်အားပဲအလွတ်လုံးနေရင်းကပင်ခက်ဆက်ဆက်လေးတန်ဖြင့်ဖြည့်ရှင်းမိ၏မောင်ဘာသိလို့လဲဒီတန်ရာကနှစ်ချက်လောက်ပဲချုပ်ရမှာထုံစေးထိုးရင်ဟိုဘက်စွန်းဒီဘက်စွန်းနှစ်ချက်ထိုးရမယ်ဒီအတိုင်းချုပ်တာကမြန်တယ်ကလေးလည်းပိုတက်သားတယ်ကိုထုံစေးနှမျောလို့မဟုတ်ဘူးမောင်မျက်နှာကြောတင်းသွားလားကျမလှမ်းမကြည့်အားပါပြောပြီးမှမောင်များစိတ်ခုသွားမလားဟုစဉ်းစားမိသည်ထို့နောက်ကလေးမအေးပါသိစေချင်သောဆန္ဒဖြင့်ကျမထပ်ပြီးဖြည့်ရှင်းမိပါသည်ဒီအေးပြားအစွန်ကလေးတွေကကကြင်းနဲ့ကြိုက်လည်းမနာတော့ဘူးသူတို့မှာအာယုံခံစွမ်းရည်မရှိတော့ဘူးဘေးကအသားတွေကိုဒါမထိရင်နာမည်မသိပါဘူးအခုကလေးအော်နေတာကကြောက်လို့အော်နေတာပါပြောရင်တစ်ဆက်တည်းကလေးကိုချောမော့ဖြောင်းဖြားလိုက်ရပါတော့သည်ဒဏ်ရာကိုချုပ်ထားသောအေးပြားနှစ်ဆကိုအနှဲငယ်စွဲရန်လိုသောကြောင့်မောင်ကိုလက်စီခံပြီးဆွဲစီခိုင်းထားသည့်ကတစ်ချိန်တလက်စရဲချို့ရိုးအချီစဖြတ်ခိုင်းမိသည့်ကတစ်ချိန်နှစ်ချိန်ပေါင်းပြီးမောင်ကျမအပေါ်မာနထားလေသလားမသိပါရှိရှိဖြတ်တော်ဟုကျမပြောမိတော့မောင်ကရုတ်တရက်ကျမကိုငေါက်၏
谢谢说了不到了不要嘛不但是你们的老大了嘛了过不了路地嘛了这么的阿奶奶谁说你的钱疲惫刘瑞先嘛这么个好多忙我带你看不没多一忙不了撇的把老师的撇手对不得了鬼对待看看被撇来比你啊呗比比个鸡阿清家妈姑所以没干嘛不愿加压累钱后这么多大出个忙来提个个鸡个所有个撇被来一刘娜姑谁他被只要的控制看面压的一撇枪谁用抓到这么个忙啊刘娜公抓这一轮是的路路是卡拉表演真的个官方他妈的卡妈没露铺的啦别看门的把门来捏那是干嘛真的我看见那所以真的我的那爸爸对没他妈包猫眼那个撇开那墨迹来没了猫这么个叔叔下下几个没病病你的面压的这么变态的下下个猫把空我乱不来没 Sorry 过那个猫龙啊过你们就绕不爱来给你别的阿叔挖种偏爱的骨架肉，这马是个我最罗见到，头尾都面呢不带为皮皮开的，头盖上呢不带为芒果，白头阿卡嘛真难秘密嘛好讲哦，芒果阿对白文巴的，爱的中啊，芒果恁那是罗多少人呐？阿恁个面嘛他给讲嘞，得啥说文巴的，头内的三内内偏爱。怎么一眼泪洒过？谁有嘛的身体多多？俺没有打那药，怎么成小了呗？没啥自家表弟，留言给洒过，怎么都顺利你的钱嘛？忙个，爱干不了，干了太嘛，啥派你的？偷违规没样么钱？哎嘛，变米还没洗到，偷俺没有打那药过，忙个俺奶奶随便拉帮下伊，怎么是丫头没咋看那冷静你个的？怎么个嘞？年年年年个，俺那周围的都比比年阿小了的。木拉头围都背到身上穿，老老面面打你着嘞，没面背背，外头一些对称嘟嘟，身面的拍都拉严，身严紧紧细。多多木拉头围都阿婆，第三个嘞，第四季那边的说了，阿们那边怎么年里个来的？年里里那一块的一提，都都没变的了，怎么俺奶奶生锈了的？谁敢信嘛？路那瑞小老太的一千来撇的，都讲嘞，爱得过年不要。路那阿爹的咖啡不要手帮来，芒果看来没钱批发的。毛爷，阿边马路那瑞要那边吃呢，谁敢的咖喱多品味？哎嘛，看那上面巴拉乖。偷着空那都是咖喱的，芒果不老马那提多的嘞，怎么奶奶嘛拿不来那个吧？毛哥，爸妈没表白，谁敢把都来出大个的说了，毛没进来买来没得个吧？怎么那偷味都那样，上来带杯温馨酱油开的。老宋喏，在后边压人招把比，头尾棍压人真来把地虎，当门都修到自家个阿那里，开腿腿软，高你来的。这么时个，大伯都你木下人压钱，都路变大把的。使用干来问咯，路那的样嘛么对呀呗，隔了太嘛啥欧洲呢，看看看才你到，忙我的对呀伊。那样真咯，路线都是下快步声音，对变秒大呗。好看妹妹表演忙表把的。怎么的？拆迁而且你给我的包包多高？毛马片你的给我拿来多一。毛小块的龙天马的毛耶，后路里我变是进那个阿弟个，路那里少年马走路，骨头飘来着，多少里我那边的片多拉婆。怎么别先别的个，毛我卡卡滴滴飘一。年轻阿别飘比你薄你耶，怎么嘛老的是对的都飘来婆，他妈不好，过来的卡拉朋友老小飘来婆。真的对吧的你要叫我留了家了呗。怎么的阿天来看一下你前后玩的多吧的。猫哈怎么你不得的猫看啥结果的阿面身上给比猫你不得的怎么看啥结果的奶奶妈妈身上被给吧啦。猫好不够悠悠的大表面了吧猫耶猫谁没说吧呢谁没说吧不你平时今天真的留开了哩。那样真的我路线都行嘛而且怪的钱那么好了。那好不怎么那天天我也没了猫我刚的家是个表演来着大的。怎么猫那都没呀哎呀来大米的。哎那位农民猫那个干嘛给人烂手干米的。猫把片路过不爱的了没搞米的呀嘞。过这边路的没好不猫宝嘛爱路而且怪钱能谁打谁给人。够多了呀嘛，别的米，阿得一种呢。猫啊，
这么不是个那片电线杆背里高卡眼里的，你，哎你检查这个兄弟怎么好了？把皮肉检查下来嘞。农业单位上忙着面着，这么面也微微了个伊，这么那看不嘛？奥他到忙了个这么那片水培皮来皮，忙面那个那检查几米的，哥哥忙兄弟了，兄弟兄弟，他们进来了，忙个表里。格里里亚古瞧到了，咱们这边那个可怕怕得来的，多多，别的那的一面那么比吧。刘娜心里在看那，咱们一年都阿别问那边，该忙里的吃拉萨的一切来，忙啊咱们个他们三人应该没的。他呢，后路这个那年来的么好啦，咱们忙把都开辟的最美的，忙上那个年节前面咱们对吧的，俺那个阿娜在我看来。这欧洲被美路标来的毛耶，毛的沙拉沙他们我什么沙奶来安排，谁闹些撇多伊？你看多多新疆人奶奶没嘛呗？多多奶奶烧个把撇多罗钱来出来，你们对不啦？没几层，多多奶奶烧把那欧帕布的来出来。大妹，这回都是阿龙啊，这都包来吧呗，毛耶？一几大个，一几大个五百包，好难呢，毛啊！怎么我看妹妹表演没吧的？怎么找到汤哥那出多伊？妈，把皮肉骨烧干净了嘞！哎呦，记得个我一说，骨的下头位都是表妹皮包。他们骨那表那么好啦，他表那么好不？他欧那欧面皮的都包呗，都罗来就面看啥子嘛包？妈啊，太阳嘛红个那太阳来伊，怎么老多得难受了呀的？阿德罗阿龙，我庙会看啥看呀？哦，你阿爸母罗嘞？哥表嘞，这个白腰罗像么么的？怎么，老多吃可能累出来吧的？你，都这个我不老宝贝的嘞？怎么没皮吧？前两，先生两多来着，毛阿里面说，怎么阿那小来伊？怎么毛那个盘水来里的？白嘞，我听阿猪猪说言，恁都这个庙么白不么好啦？阿妈来表什么呢？咱们相处到嘞，忙啊点解说，少年他到家，咱们是个太没样皮多的。忙，哥老妈把皮肉纹绣下来嘞。忙老妈哥把面纹绣破了嘞。忙为的面白啥瑞，白了白啥瑞，啥月的啥欧瑞，哥把面啥都不开了嘞。把面干个比大西不的嘞。忙不都那对嘞，说来嘞哥们没不，白起的多嘞，说来哥们没不。爸妈老年路嘞么表不不，忙嘞哥爸妈么表呢？忙个怎么来忙我？天天手干呀个，简单说老卡先别来里的，表也没呢，你也得卡着就拿表你啦，你妈都没说了，对路表你啦，因为我头位都那便宜人家嘞，拉到那面路里个，你会比你家没路啊不？第三辈来哈，不路啥没瑞偷的嘞，第六哈不路一件得卡死的嘞，哥爸不老累啥嘞？啥被我把老丈母差不得嘞？大瑞我内地比比啦，都若不都瑞来说了，内来么地地不么啦？内得老外慢慢，阿公妈被整到地了嘞。托在家里，怎么面那个？阿先别说偏爱看来亚的路，天蛮拉伊。怎么忙面那个？实实在在进来没吧的？好的，忙表人慢嘞，过外慢的，过八龙外慢的来说了来表扬我们。哥哥没过阿他那点忙的妈的一段，哥哥没过阿他那样的累一段，哥我的面子下也没。怎么来忙我手干他到忙了个表家大姨，忙面那么俺二太来母呢，拿几亩面耍过怎么对来呀的？怎么个赛季里头忙面冷面转，拿几里为了那面送天的呀过来怎么面呀的？多多怎么奶奶嘛弄得没样米吧？忙过面龙井送月，赛季你来吧的。忙个阿些面那来多伊，怎么忙过自家的空嘛？慢的等改变，世界内都变为哪个的？多多怎么的？刘娜今年因谁个追问你的？忙把老多多出大笔嘞，把老拿钱大笔嘞，把老血用大笔嘞。得看得看嘛，俺们的伢子啦，偏不要点把些啦。那边怎么俺们会有在他的面下哟？大概俺们好吧么啦？毛衣嘛那个，怎么不老一天脱那大概没比嘞？
မဟာကျမကိုမိခိုနေသည်ဟုသောအတွင်မျိုးကျမရှင်ထဲမှာဘယ်တော့ငါစတဲ့အမြင့်တွေလာခဲ့တယ်လဲကျမသည်ကျမ၏စိတ်မတိစိတ်ကိုကျမပြန်လဲထိတ်လန့်လာခဲ့ရသည်စေကံပေပြီးအိမ်ထဲရောက်တော့အခါမောင်ကိုကျမချောပူစဉ်းစားပြီးလိုက်ရှာတော့စာကြည့်ခန်းထဲမှာမောင်စာရင်းနေ၏ စပွဲပေါ်မှာစာအုပ်တွေပြန့်ကျဲလျက်ရှိသည်ကျမတကားပေါက်ဝမှာတကားပေါက်ကိုမှီလျက်တဲထိတ်စွာရက်ကြည့်နေမိသည်ခဏကြာတော့ကျမရှိနေမှန်မောင်သိသွားကဖြတ်ခနဲမော့ကြည့်ပါသည်မောင်ကဖြင်းညင်းစွာမှတ်တပ်ရှက်လိုက်ပါသည်ဖန်ကြောင့်မေးရအောင်မှာမောင်မျက်နှာဖြူဖြော့နေသလားကျမမသိကြပါမောင်ကကျမရှိရာသို့လျှောက်လာမိဟန်ပြင်ပြီးမှမလာဘဲစပွဲရှိမှာပေကက်ကက်ရက်နေ၏ကျမစိတ်ကိုလျှော့ချလိုက်ပြီး မောင်စီတို့ရှောက်သွားလိုက်ပါသည်မောင်မောင်ပါပြင်တစ်ဖက်ကိုကျမလက်ဖျားများဖြင့်တာတာကလေးပုတ်တက်လိုက်တော့မောင်မျက်နှာတင်းခနဲ့ဖြစ်သွား၏ကိုစိတ်ဆိုးသွားရင်ကိုတားမှန်နေနော်မောင်ကနင်းနေမြမပြုံးပါကျမလက်ကိုလည်းထိကန်ခြင်းမရှိပါစိတ်မဆိုးပါဘူးနှင်းပြောတဲ့စကားတွေကအမှန်တွေပဲဘာစိတ်ဆိုးစရာလိုသလဲ တဲ့တော့မိမထမိန်တာခိုးစားတဲ့ကောင်လေးနေ့ကျမနာကျင်စွာမျက်ရည်ဝေးလေလျက်မောင်ကိုဖက်လိုက်မိတော်လဲမောင်ကပြန်မဖက်ပွေပါကို့ခွင့်လို့နော်နောက်ကိုမောင်ကကျမစကားမဆုံးသေးမီခတ်တဲ့တဲ့ရေမောဤမောင်အတန်ကဒေါသရင်ရေမောတော့အတန်ဖြစ်သည်ခွင့်လို့စေချင်နင့်သူတို့ကိုညင်းလိုက်ပါမပေးနိုင်ဘူးလို့ပြန်ပြန်ပြောလိုက်ပေါ့ ကျမမောင်မြန်နာကိုမော့ကြည့်လိုက်မိ။မောင်တကယ်ပြောနေရလား။တကယ်ညင်းပြရမှာလား။ညင်းရမှာပေါ့။မောင်စိတ်ချမ်းသာဖို့အတွက်ဘာမဆိုလုပ်ပေးမည်ဟုဆုံးဖြတ်ထားသောကျမကအနှဲငယ်စဉ်းစားပြီးနောက်လိုက်လျောပါသည်။တို့တော့မော်လမြိုင်ဟိုတယ်မှာတဲတယ်ဆိုတာကျွန်တော်ကြားလိုက်တယ်။ဟိုတယ်ဖုန်းနံပါတ်ကျွန်တော်စီမှာရှိတယ်။နင့်ဖုန်းဆက်ပြီးညင်းလိုက်ပါ။ဟမ်။အခုလာမောင်။အခုဖုန်းဆက်ရမှာလား။ ကျမနားမလဲစွာမေးမိသည်အခုမဆက်လို့နှင်းကသူ့ကိုရန်ကုန်ပြန်သွားမှဆက်ချင်လို့လားညကိုနိုင်အချိန်တွင်မောင်ဆန်နာပြင်ဖုန်းလိုင်းဆက်တော်လဲမောင်နှင့်ကျမပြဿနာတက်ရပြန်၏စာအုပ်ထုတ်ဝေခွင့်တအုပ်မြန်မပေးနိုင်တော့တဲ့အကြောင်းပြောတော့တစ်ဖက်ကတော်တော်အံ့ဩသွားလေသည်ဘာဖြစ်လို့လဲဆရာမရဲ့ဘယ်လိုဖြစ်သွားတာလဲဟုမေးတော့မောင်ကိုတစ်ချက်လန့်ကြည့်ကကျမရောက်ကြကလုံးဝသဘောမတူလို့ဘာဟုဖြေလို
ကိုစိတ်ဆုံးဖြတ်ချက်ကိုတောင်းကိုမပိုင်တော့တွေ့ဝေသည့်မိမဟုအထင်ခံရမှာကိုတော့ကျမရှက်ပါသည်တယ်လီဖုန်းချပြီးအင်းအပြန်မောင်းမောင်ကျမကိုအကြည့်အကျဲဒေါသထွက်ပြန်သည်ဘာဖြစ်လို့ကျွန်တော်ဆွဲထည့်ရတာလဲဟင်မောင်ကတဘောမတူလို့ညှင်းခိုင်းတာမဟုတ်ဘူးလားကျမတအံ့တအုံးမေးမိတော့မောင်ကစိတ်ပြက်လက်ဖြက်ပုံစံဖြင့်တခုခုကိုရေရွတ်ဆဲဆူလေသည်အကြောင်းပြဆရာဒီလောက်ရှားသလားနေရဲ့နေ့ကိုပါနဲ့မယ်လို့ဘာကြောင့်ဟိုတုန်းကထင်ခဲ့မိရလဲမသိဘူးနေ့ကတော်တော်အတယ်တော်တော်တုံးတယ်ဒီလိုဖြစ်လိုက်တော့နေ့ရောကျွန်တော်ရောဘယ်ကောင်းမှမလဲကျွန်တော်ကနေ့ကိုအနိုင်ကျင့်နေထင်သွားမှာပေါ့ကျမခက်ဟက်ဟက်ရှင်းမိပြီဒါပေမဲ့မောင်တကယ်အနိုင်ကျင့်တာမဟုတ်ဘူးလားဟာမောင်ကအိမ်အဝင်မှာပြုံးခနဲ့မှတ်တဲ့ရက်ကကျမကိုစိုက်ကြည့်သည်နေ့ကိုအနိုင်ကျင့်နေလို့ထင်နေတယ်ဟုတ်လား sorry နေကျွန်တော်တကယ်ဝမ်းနေပါတယ်နင်ကျွန်တော်ကိုနားမလဲဘူးဘယ်တော့မှလည်းနားလဲမှာမဟုတ်ဘူးဘယ်တော့မှလည်းမျှဝေခံစားနိုင်မှာမဟုတ်ဘူးထို့နောက်အိမ်နဲ့ရောက်သည့်အခါကျမနှင့်မောင်သည်အလွန်စိတ်ကားသောလူနှစ်ယောက်အဖြစ်သို့ချက်ချင်းပြောင်းလဲသွားခဲ့သည်တမိုးအောက်ထဲမှနေကြသောချစ်သူနှစ်ဦးသည်တဦး၏ကိုငွေကိုတဦးကခံစားနေရလောက်အောင်နှီးကပ်နေပါလျက်ဝေးကွာသောအခါမြင့်မြနာကျင်ကြည်ခွဲစရာကောင်းလိုက်ပါသည်လေ။အေးအဖြစ်ပြက်အလုံးတွင်ကျမဘက်ကလွန်ခဲ့မိသလားဟုပြန်လည်စဉ်းစားကြည့်မိသေး၏။ဟွန်းဟွန်း။ကျမမလွန်ဘူး။ကျမအပြစ်တစ်ခုမှမပါဘူး။ထိုစနေညမှာမောင်သည်ကျမအားအိယာဝင်ဖတ်ပြသည့်စာဖတ်ပြသည့်ထုံးစံကိုအိမ်မှာမောင်ရှိနေပါလျက်ပထမဦးဆုံးအကြိမ်ပြက်ခွက်ခဲ့၏။ကျမဒီအိယာပေါ်မှာလဲလျောင်းလျက်မျက်နှာချက်ကိုမော့ငေးကကျမမှမားဘူးဟုအကြင်ကြင်အခါခါရေရွတ်အားတင်းနေရသည်ရခင်တစ်ဘက်ကမောင်ဖက်ပြခဲ့သောစာအုပ်ကိုကျမဆက်လက်ဖတ်ဖို့ကြိုးစား၍မရဘဲဖြစ်နေ၏
mong sa chi gan ne ma shi ni di mong jama go sai so ni di to ma ho sai byet ni di jama mong tan twa tin da la mimi go go byan yue we phan no ma twa tin bu hu a phi thwat di to do jama yi sin chin nyan go jama yi ngai nya sai ga lwan mo twa yi sa chi gan ne jama win twa ro mong jama go mo chi di to do chat chin min sa au si byan ngong twa yi mong kala thai naw ma jama twa yat lai di မောင်နှင့်ပြန်လဲနီးစပ်နိုင်ရန်ဘာစကားပြောရမလဲဟုစဉ်းစားမရပါ။ကျမပြောလိုက်သောစကားတစ်ခွန်းသည်မောင်စိတ်ကိုတထက်တင်းဖို့စကားတစ်ခွန်းဖြစ်သွားမှစိုးရိမ်မိ၏။သို့သောမောင်ကကျမကိုလှဲ့မကြည့်ပဲစကားစပြောလိုက်ပါသည်။ကျွန်တော်တို့ဒီကိစ္စကိုမေးလိုက်ကြရအောင်နဲ့။နင့်ဘာမှမပြောပါနဲ့ကျွန်တော်မကြားချင်ဘူး။မောင်ကမပြောနဲ့ဆိုရင်ကျမဘာမှမပြောပဲနေုံသာရှိပါသည်။ကျမဘာဆက်လို့ရမှမသိပဲမောက်နောက်မှာမြိန်သက်တောက်နေစွာမှတ်တက်ရက်နေခဲ့မိသည်။နာရီပေါင်းမိနစ်ပေါင်းများစွာကြာသွားသည်။မောင်သည်ကျမကိုဂရုမစိုက်တော့ပဲစာအုပ်ထဲကမြန်မာစာကြောင်းများဖတ်လိုက်အင်္ဂလိပ်ဘာသာသို့ပြင်ရေးလိုက်ဖြင့်စိတ်ကအေးဆက်စွာကြာရှည်နေရသည်။ကျမသည်ကျယ်ဝန်းသောအခန်းထဲတွင်အနေရကြုံလျက်ခန္ဓာကိုယ်သည်တဖြည်းဖြည်းကြုံဝင်သေးငယ်သွား၏။ကျမ၏ရင်ထဲမှာနာကျင်စွာစုံညစ်ခံရသည့်ဝေဒနာအပြင်ပူပြင်းလောင်မြိတ်စွာရှက်ရွံ့ရသည့်ဝေဒနာဖြင့်တဆက်ဆက်တုန်ခါလျက်ရှိပါသည်။မလုံးမရှက်ရက်နေသောကျမ၏ခြေထောက်များထုံကျင်ကတဆက်ဆက်တုန်ရင်လာသည့်အထိကျမရက်နေခဲ့သည်။ရှာကြီးတငယ်ငိုပစ်ချင်စိတ်ကိုစွတ်ထိန်ချုပ်လျက်မောင့်လေကုတ်ကိုသာအတိတ်ပင်မရှိစိုက်ငေးစွာကြည့်နေမိသည်။မောင့်လေကုတ်အချိုက်မြောင်းကလေးတဲ့အထိစုစင်း၍ပေါက်ရောင်နေသောမောင်ဇပင်နုနုကလေးများသည်ချုံချုံဆုဆုကလေးဖြစ်နေသည်။ကျမသည်ထိုဇပင်ဆုဆုကလေးရှိရာသို့ငုံမနှမ်းမိအောင်စွတ်ချိုးနှိမ်ထင်းချုပ်ခဲ့ရသည်ကိုမောင်သိမှသိပါမလား။နောက်ထပ်မောင်ကိုအလျှော်ပေးစရာမကြံရအောင်ကျမလိုက်လျောခဲ့ပြီးပြီဆိုတာမောင်မသိဘူးလား။ကျမသည်ကြာမြင့်စွာလစ်လျူရှုခံရသောအိမ်မွေးတရိတ်ဆန်ငယ်ကလေးတစ်ကောင်အဖြစ်နှိမ်ကြသိငယ်သွားခဲ့ရပြီ။အခုအချိန်မှာကျမအိတ်ခမ်းထဲပြန်ဖို့ခြေလမ်းလှမ်းလိုက်လျင်တိထပ်ပို၍နှိမ့်ကျသွားစီမလားသို့မဟုတ်ယခုလိုမောင်ဤလစ်လျူရှုမှုအောက်တွင်ပေကက်ရက်နေကမောင်စီကတနာညတောင်မှုကိုစောင့်နေခဲ့သည့်အဖြစ်မှာအဆိုးဝါးဆုံးနှိမ့်ကျမှုလားကျမကိုယ်တိုင်ဝေခွဲ၍မရပါနောက်ဆုံးတော့မောင်ကကျမကိုလှဲ့ကြည့်ပါသည်ကျမကိုတီကြည့်စွာကြည့်နေသောမောင်မျက်လုံးများကိုရှောင်လွှဲရန်ရှောင်လွှဲလိုက်၏နေပါဆောင်နေရလဲဖះရေဘလုံးမေကုံးမျိုးလဲစကားတခွန်ပြောလိုက်လျင်ဟိုးမြေကြီးအောက်အထိနှိမ့်ဝင်သွားတော့မည်ဟုကျမထင်သည်ကျွန်တော်ဒီနေ့ညနှင်းကိုစာဖတ်ပေးနိုင်မှာမဟုတ်ဘူးကျွန်တော်အလုပ်တွေမပြတ်သေးဘူးဆိုလိုတာကကျမကိုသူ့အနီးမှာမရှိစေချင်ဘူးပေါ့ကျမသည်ရှက်ရွံ့မှုကိုအာတင်မေ့ပျောက်စေလျက်မောင်ကိုကောင်းတစ်ချက်ညှိမ့်ပြကအခန်းထဲမှာညင်သာစွာထွက်ခွာလာခဲ့သည်ထို့နောက်မျက်ရည်တွေခန်းချောက်သွားစေရန်နှင့်ကျမရှုံးနေမှုများကိုကျမကိုယ်တိုင်မေ့ပျောက်သွားစေရန် Iron Donut E တာဖွားပညာပြဒနာစာအုပ်ကိုဖွင့်ကစ조사ကြက်မှတ်နေလိုက်သည်စိတ်အားယုံကရှက်ရွံ့နာကျင်မှုစီပြန်ပြန်ရောက်သွားသောကြောင့်အနှဲငယ်အတန်ထွက်ကဖတ်ရသည်မောင်တော်တော်နေဝင်မလာပါမောင်စာကြည့်ကန်းနေများအိတ်လင်မလားဟုတွေးမိလိုက်စီမှာပင်မောင်အိတ်ခန်းထဲသို့ဝင်လာ၏အချိန်မှာည12နာရီတိတိဖြစ်သည်မောင်မြန်နာမှာနှုံညံ့ပျော့ပြားမှုမရှိနှွေးထွေးလိုက်လျောမှုမရှိကျမဘေးမှာဝင်၍လဲလျောင်းသည့်အချိန်အထိမောင်ကျမကိုမကြည့်ခဲ့ပေကျမသည်ရင်နာစွာအန်ကျိတ်၍ပြုံးမိသည်မောင်ကခါတိုင်းလိုညအိတ်ရာဝင်တွင်ကျမကိုကောင်းတော်ညပါဟုနှုတ်ဆက်ဖို့ဝန်လေးနေပြီလားဟုကျမတွေးတော့နေစင်မှာပင်မောင်ကတဖက်သို့စောင့်အိတ်က Good night to you နှုတ်ဆက်လေသည်ကျမသည်ထိုနှုတ်ဆက်စကားကလေးကိုပင်မောင်ဤတန်ဖိုးကြီးသောချော့မော့ဖြောင်းဖြားမှုအဖြစ်မှတ်ယူလျက်လှိုက်ခနဲဝမ်းသာသွားသည်။မောင်ကိုစိတ်ဆိုးနေတော့ပဲလားဟင်။တိုးတိတ်စွာကျမမေးမိတော့မောင်ကမဆိုးပါဘူးဟုတုံတိတိဖြစ်၏။ကျမသည်စာအုပ်ကိုမှွေရစွန်းမှချထားလျက်မောင်လက်ဖြန်ပေါ်သို့လက်ဖဝတင်လိုက်သည်။မောင်လက်တွေအေးဆက်နေ၏။မောင်အေးနေပြီနော်တော်ကြဖျားနေအောင်မေတို့တော့မောင်ကကျမလက်ကိုညင်သာစွာကင်ပြီးပြန်ချလိုက်၏ကျွန်တော်အိတ်တော့မလို့နေ
တိမ်မွေသောညင်းပေစကားသည်ကျမတကူတော်ကိုပူပြင်းစွာလောင်မြိုက်သွားစေလေသည်ကျမအပေါ်မောင်ဘာဖြစ်လို့ဒီလောက်ရက်ဆက်ရသလဲမောင်ဖြစ်စေချင်တာမှန်သမျှဆန္ဒအားလုံးလိုက်လျော့ပေးခဲ့သည့်ကျမ၏ဆွန့်လွတ်နေတာခံမှုများကိုမောင်ဘလို့အစဉ်မြို့အထိတတ်မှတ်လိုက်တာလဲကျမ၏ချစ်မြတ်နိုးမှုတွေကိုမောင်ဘယ်အတန်းစားလိုက်ထည့်လိုက်တာလဲကျမသည်မှတ်လို့မရှိငိန်သက်စွာငေးမော့တွေးဝေသွား၏မောင်၏ကြောပြင်ကိုစူးစိုက်ကြည့်ရင်ကျမရှင်ထဲမှာရှက်ရွံ့နာကျင်မှုများပြုံးခနဲ့ပြန်လဲစုပွက်လာခဲ့သည်အီလူသည်ကျမကိုအကျဉ်းချင်းရှက်ရွံ့စေခဲ့သူအကျဉ်းချင်းနှိမ့်ချစေခဲ့သူသူ၏အနာရှင်မှုများအတွက်ဒီတစ်ချိန်သည်ကျမအပေါ်အနာကျင်ဆုံးလှုပ်ရက်ဖြစ်သည်တေလောက်မှမျှတသည့်တစ်ဖက်သက်အတ္တကြီးသူမျိုးကိုမှကျမချစ်ခဲ့မိလေခြင်းကျမအပေါ်အဆစအယယလိုက်လျော့အနစ်နာခံခဲ့သည့်ကျမ၏ခင်မုန်းလောင်းအပေါ်ရက်ဆက်စွာတစ္ဆာဖောက်၍မိမိ၏ဂုံတိတ်ခါကိုပတ်ဝန်းကျင်တွင်ခြေဘဝအောက်သို့ပစ်ချ၍အီလူကိုမှကျမချစ်ခဲ့မိလေခြင်းကျမသူ့အပေါ်စာနာနားလည်ပေးခဲ့ရသမျှသူကတော့ကျမအပေါ်ဘလောက်စာနာနားလည်ခဲ့လို့လဲသူကျမအပေါ်ထားရသည့်တန်ဖိုးဆိုတာပဲမှလဲသူကျမအပေါ်ဘာတန်ဖိုးထားခဲ့ပါသလဲလက်ဆက်တတ်တော့ကျမ၏လိုင်လျောမှုတွေကိုအောက်တန်းအကြဆုံးသူတတ်မှတ်လိုက်တာပါပဲလားကျမသည်မောင်းနောက်ကျောကိုစူးစူးဆိုက်ဆိုက်ကြည့်လျက်ကအိယာမဝုန်းခနဲထထွက်လိုက်မိ၏ကျမသည်အီလူနှင့်တကရင်နှင့်မအိတ်ချင်လောက်အောင်ခါသည်စွာနာကြည့်လာ၏အီလူကိုဒဏ်ရာအနာတရဖြစ်အောင်ကျမရိုက်နဲ့တွန်းထိုးပစ်ချင်လာ၏ထို့အခါကျမသည်အခန်းထဲမှခက်တွတ်ထွက်သွားမိလေသည်ကျမတခုခုပြုတ်လုံးမှဖြစ်မည်ကျမ၏အရှက်အတွက်ကျမ၏ရှုံးနိမ့်မှုများအတွက်ကျမ၏အောက်ကျမှုများအတွက်ကျမသည်အိမ်ထဲမှနေရတာမွန်ကျက်လျက်တကားဖွင့်ကအိမ်အပြင်သို့ထွက်လာရသည်နှင်းငွေများဖြင့်အေးဆက်ဆိုထိုင်းလျက်ရှိသောလေသည်ကျမကိုစက်ခနဲတုံသွားအောင်ခြောက်လန့်လိုက်လေသည်ကျမ၏ရှေ့လရံအောင်မှပန်အိုးကလေးတွေရှိသည်ကျမကိုယ်တိုင်အမျက်တနိုးပြိုးယူခဲ့သောပိမန့်ပင်ပေါက်ကလေးတွေမောင်နှင်ကျမလက်ထက်သည့်6လပြည့်နှင့်အထိန်အမှတ်ဖြင့်စိုက်ခဲ့သောပန်အိုးကလေးများသည်ကျမကိုလှံပြောင်တက်ရောက်နေကြသည်ကျမသည်မောင်ကိုလက်ထက်မိသောကြောင့်ပထမဆုံးအကျဉ်ရှက်ရွံ့လာခဲ့၏ပဝန်းကျင်တစ်ခုလုံးကိုတော်လန်၍ကျမသူ့ဘက်ကမတ်မတ်ရက်ခဲ့သည်ပဝန်းကျင်နှင့်ကျမအမြင်မတူသောကိစ္စတွင်ကျမမှန်သည်ဟုခေါင်းမှစွာလက်ခံခဲ့မိသည်တကယ်တမ်းကျတော့မှောင်ရင်သူကကျမကိုယ်တိုင်ပါပဲလားကျမသည်ကျမကိုယ်တိုင်မှောင်ရင်မှုအတွက်တကူလုံးပူလောင်စွာနာကြည့်လျက်မျက်ရည်များလိမ့်စင်ကြလာသည်ထို့နောက်အနီးမှရှိသည့်မြေဆွားသည့်တန်တရွင်းကိုပြုံးခနဲကောက်ကင်ကပန်အိုးကလေးများကိုတခုချင်းရိုက်ခွဲဖျက်ဆီးပစ်လိုက်မိလေတော့သည်ဒါရီဟာမှောင်ရင်စွာလက်ထက်လိုက်မိတဲ့မိမတယောက်အတွက်အကောင်ဆုံးတည်တည်ခံပစ္စည်းတွေဒါရီရှိနေသမျှကျမ၏ရှုံးနိမ့်မှုကိုကျမပြန်ရှက်နေရအောင်မည်သွားစမ်းနောက်တစ်ပင်သွားစမ်းကျမသည်တခုပြီးတခုရိုက်ခွဲဖြက်စီလျက်ကြေမွကျိုးပြတ်သွားသောပန်းမင်ကလေးများကိုကြည့်ကာကြေနှက်အားရနေမိသည်နှင်ကျမ၏လက်မှတန်တရွင်းသည်မြေပြင်ပေါ်သို့လေးပင်စွာလွတ်ကျသွား၏ကျမနောက်လည်းမကြည့်ပါကျမသူ့မျက်နှာကိုလုံးဝမကြည့်ခြင်းပါဤမျက်နှာသည်ကျမ၏ဂုံတိတ်ခါကိုဟိုးအနေဆုံးမြေပြင်အောက်ရောက်အောင်ချပေးခဲ့သည့်မျက်နှာနှင်ဘာဖြစ်နေတာလဲကျမလက်မောင်းကိုတင်းကျပ်စွာစုပ်ကင်ခံရပြီးနောက်ကျမ၏ခန္ဓာကိုယ်သည်ခြာခံတဲ့လေကမောင်နှင့်မျက်နှာချင်းဆိုင်မိသွား၏။မောင်မျက်နှာသည်အိတ်ချင်မူတူရည်ဝေလျက်ကမာကျောခတ်ထန်နေသည်။အတန်ကတော့အလွန်အမင်းထိမ့်ချုပ်ကတို့တိတ်နေသောအတန်။ဒါလောက်ညတကောင်ကြီးမှာဘာယူထတာလဲ။ပတ်ဝန်းကျင်ကမြင်ဘလို့ထင်မလဲ။လူမြင်မကောင်းအောင်လှုပ်နေရဲ့။လာထဲသွားစို့။ပတ်ဝန်းကျင်ပဝင်းကျင်ဟူသောစကားလုံးသည်ကျမနားရနိုင်တုံခနေ၏ကျမ၏အချစ်ထက်ပို၍အရေးကြီးသောပဝင်းကျင်ကျမနာကျင်မှုထက်ပိုအရေးကြီးသောပဝင်းကျင်ဘာပဝင်းကျင်မှခီယူမဆိုင်ဘူးမင်းငါ့ကိုမထီးနဲ့လှုပ်ကျမဒေါသကြီးအော်ဟစ်၍မဆုံးသေးမီမောင်းလက်ဖွားကကျမ၏ပါဇက်ကိုလျှင်မြွေစွာပိတ်အုပ်ကပိတ်လိုက်လေအုပ်က၍ပိတ်လိုက်လေသည်ထို့နောက်ကျမကိုအိမ်ထဲသို့ဆွဲခေါ်သည်ကျမသည်ရှုံရင်ကန်ရင်တရင်တိုက်ကအိမ်ထဲသို့ပါသွား၏အိမ်ထဲရောက်ရောက်ချင်းမောင်ကကျမကိုလွှတ်ပေးလိုက်ကတကားကိုမြန်မြန်ပိတ်လိုက်လေသည်နှင်းရဲ့ဘလောက်ရှက်စရာကောင်းသလဲဂုံတရေရှိဆရာဝန်မကြီးလှုပ်နေပြီညတကောင်မှာယောက်ျားနဲ့ရန်ဖြစ်တယ်ဆိုတာမကောင်းပါဘူး
人家都得说，忙着干表了，怎么多大的金钱没意义？都个表啊，新马包，都个南京的路过，啥事啊？好啦，没啥包，爸妈啥事也没落不，啥的路爱哪个出多，过家了楼下是个三楼也麻烦，楼吧，那楼去哪楼吧？爱哪麻烦楼，哪来啦？阿边我这烂妈妈没穿呢。有些耍表皮，爱看那边文言冒起来烂麻的。这么的，芒果、叔叔娃娃拿钱刷机会，这车不用来的。高明，一年嘛，六千元六十的一袋，这么六千元六米，这么每部干的都，我看那别问大哥，谁的命不干快要这个，这车钱别包快你来的。阿龙手表也快别来了，快些没准备你妈手表，这苦钱谁先来是快别的。欧尼也能就不干踢开的命。怪撇的面的，这蚂蚁拿来转，其他在路边打压你。这蚂蚁应当无比细锐，这蚂蚁果然面的能舒张开多。这是不会在深度不敢再来转。你，盲平看呢？这蚂蚁拿到小喇叭，这蚂蚁脑干里喷臭多，这蚂蚁的面变来凶的，凶也没哑巴。不看你有没快那了呢？你下那轮轮那边，找到，快没？阿公快变没？没把身子别忙摆了，没好铺。我把身子我会擦的，我快进的路快没。倒闭，他老鼠牙印倒了，把身子没好铺，那苗路没好铺。不敢拐的你，我第一个龙家牙的，你们下边没见到下的，把我今年你了，过三十年老路没牙铺，哪来了？把文件，那边没拉提把文件，怎么的？大大的地乡出家，来这个不干我，忙吃了你妈，别抱下快别来的，头脑忙面那个塞进来的。忙啊，怎么我这样的哦眼毛内的？怎么面容的嘛，像山客栈木面，哪只小羊木面，碗内几块木面，阿龙我忙哪里都很多话的，忙许多吃的人都来的，怎么老婆得难受个，吃了那不干活的结果搞干来的？忙啊，这车不用的。你啊，真的拿自己那么好啦？大面阿拉家的特别是为小片生意嘞，真的我大内偷来路来下了呗。你我真的变么老把不，谁吃？谁么多呢？忙啊，老王可以么塞吧？怎么面那个的塞起来？怎么是多？这两件都拿的？怎么拿的两手来多卡？他们是不能听你的。你干嘛真的我也塞钱？真的看样嘛不腻耶！头脑毛这么的，你个说小拉多卡，一时动开你的，这么来天嘛，不看乖乖的六家大把的，忙个这么一不哭嘛，小腿说八样里头，这边面面个，那边念大说，腿手就为难晒里的。那呢，真的，你我对俺耳朵没，啥的讲拍别没，这么。当天上没得日月，忙我叔叔娃娃进来来的，忙啊，六年上表月，怎么那个摔跤的，怎么上胸别来意，忙面那么一边表哥多的，忙啊，不空的车转多个，查看的列车多来的，这些都伢的刚转，不看鬼面，边在里头看奶奶，怎么一身那几双没得日月，每年帮伢说认得你个把的。这个咯，这要过的要，龙王买鸟呗，买个鸟呗，表姐是真熟人，过路那要不玩嘛，表现木熟啦，高声打给爸呗。猫阿婆嘛，鸟为看上木没媳妇，猫阿婆嘛，哪来木没媳妇咯？猫说衰啦个，过哪场你的钱嘛？鸟为看上木，俺伢子背身你给伢来过哈，俺阿瑞收收到嘞，过背身看的面哪来木喂？来了有木为哈？背个小大背嘞，个背背的面没么下来皮哈，个路内要拆转，老家也低的，正在的口袋皮包里面。毛棉麻那眼转，三轮内看见的，怎么个眼娘在拿老虎？这排的天明进入该味道怎么的？一片门我一开开拿来抓到一卡，怎么一里边过面怎么变下大个哑巴的？大概咯。忙么拓宽地的嘛，忙路挨到，虽然你别做么么事得路，忙拍些啊，挣么些啊，少的么比得路大撇张，得撇撇得来个的，忙的，怎么些啊嘛，内滩的一清态，
ရန်ကုန်ကစာကြည့်တဲ့ပေါင်များစွာကိုလှည့်လေကူတန်လျက်မှတ်စုကူတော်အချိန်ကများနေသည်မောင်စာကြည့်စပွဲတွင်ဆရွက်ဆရံများတဖြည်းဖြည်းများလာသလိုဓာတ်ပုံများစလိုက်များတဖြည်းဖြည်းများလာခဲ့သည်မောင်သည်အချောတက်ပြီးသွားသောစာရံများကိုစက်ကူပါကလေးဖြင့်လက်နှိပ်ဆက်ရိုက်ထားလေရှိသည်ဆရွက်လေးရွက်လျင်စာအိတ်ရှိတအိမ်လုံးဖြင့်ထဲကစာအိတ်များကိုနဘက်စင်ထိုးလျက်တန်းစီထပ်ထားသည်နင်းကျွန်တော်လိပ်စာကိုသိရတဲ့အခါအဲ့ဒီစာအိတ်တွေကိုလိပ်စာတက်လို့တလောက်တစ်စိကောင်းကပ်ပြီးတော့ကျွန်တော်စီထည့်ပေးနော်တခါတည်းစုပြုံမထည့်နဲ့နှစ်ရက်တစ်စောင်းသုံးရက်တစ်စောင်းလောက်ပဲထည့်ဖိုင်တွေတဲ့ခုမှာတော့ထိုးစာရမ်းများဤမဲ့တူအားလုံးကိုစုသိမ့်ထားသည်တကယ်လို့အဲ့ဒီစာရွက်တွေကျွန်တော်စီမရောက်ပဲပျောက်သွားခဲ့ရင်ဟောဒီမဲ့တူတွေကိုစာရွက်ပါးတွေနဲ့လက်နှိပ်ဆက်ထပ်ရိုက်ပြီးကျွန်တော်စီကိုအခုလိုပဲစားလိုက်ကနေပို့ပေးတော့နှင်းဒီဖိုင်ရဲမပျောက်စေနဲ့မောင်ဘဝအတွက်အရေးကြီးဆုံးမှာပညာဟုနာကြီးစွာနားလည်ထားသောကြောင့်ကျမဖြည့်လေးစွာခေါင်းငိတ်သဘောတူခဲ့ပါသည်ကျမတို့နှစ်ဦးဤဆက်ဆံရေးတွင်ချစ်မြတ်နိုးမှုနှွေးထွေးမှုများတစတစပျောက်ွယ်သွားပြီးအလုံးသဘောဆန်သောဆက်ဆံရေးကတဖြည်းဖြည်းအစားထိုးလာခဲ့၏ရခင်ကတနင်္ဂနွေနေ့လေရန်ကုန်သို့ပြန်ရန်အိမ်မှထွက်ခွာသွားတိုင်းကျမ၏နှစ်ဖူးကိုညင်သာစွာနန်း၍နှုတ်ဆက်လေးရှိသောမောင်သည်ယခုအခါတုတ်သေးတုတ်ပြအိမ်မှထွက်ဖို့ကြိုးစားလာ၏ပထမတွင်မောင်ပြန်လာချိန်တိုင်းအိမ်တကားအတွင်ရောက်လျင်မောင်ကိုလက်ခနဲနန်း၍နှုတ်ဆက်သည့်အလေးအထကိုကျမကြိုးစားလိုက်လျောခဲ့သည်သို့သောမောင်ဘက်ကပြက်ကွက်မှုများလာသောအခါကျမဘက်ကပုံမှန်ပိတ်ဆက်မှုများကိုပင်ကျမရှက်ရွံ့စွာနာကျင်လာခဲ့၏ထို့ကြောင့်ကျမ၏ယူရကျင်နာမှုများကိုအာတင်း၍ထိန်းချုပ်ကာရှောင်ကျင်ခဲ့မိပါသည်ကျမတို့နှစ်ယောက်အကြားမှာအနှဲငယ်စိတ်ကောင်းမှုကိုမောင်တရီမထားမိဟန်ဆောင်ခဲ့သလားသို့မဟုတ်တကယ်ပင်တရီမထားမိခဲ့သည်သလားကျမမသိနိုင်ပါကျမတို့နှစ်ယောက်သည်တအိမ်တည်းရှိနေလျင်လည်းထမင်းလက်စုံမစားဖြစ်ကြတာကများသည်ကျမစားဖို့ပြင်ဆင်နေချိန်များတွင်မောင်ကစာအုပ်ပုံကြားမှမျက်နှာအစိမ့်ကျမထမင်းစားဖို့တွားပြောလျင်ကျမကမောင်ကိုနှောက်ယှက်သူဖြစ်ရ၏နင့်စာရင်စားနေပေါ့ကျွန်တော်ပြီးတော့စားပါမယ်တနေ့အိပ်ရာထချိန်တိုင်းကျမကိုညင်သာစွာနမ်း၍ရေမောစနောက်ကနှိုးလေရှိသောမောင်သည်ယခုတော့ကော်ဖီဖြော်ပြီးတာတောင်းလာရောက်အကြောင်းကြားဖို့မရတော့ဘူးသူ့အတွက်သူပကံနဲ့ထက်တော့ပြီးခြံထဲစင်ကစာအုပ်တအုပ်ဖတ်နေတတ်သည်ကျမကကော်ဖီအိုးထဲမှာကော်ဖီရော့နေတာမသိချင်ဟန်ဆောင်၍မောင်ရေကော်ဖီတောက်ရအောင်ဟုတ်တွားခေါ်လေကျမကိုတောင်မော့မကြည့်ပဲကျွန်တော်တောက်ပြီးပြီနှင်းဟုအေဒီအေဆက်ညင်းတတ်သည်စနေနေ့ညများတွင်ဝတ္တရားမပြတ်မောင်ကျမကိုစာဖတ်ပြခဲ့တော်လဲတခါတရံမှာစာဖတ်ရင်းကမောင်မကြခဏတန်းဝေနေတတ်သည်တခါတခါဖက်လက်ဆာဆာကိုလွတ်ကြသွားကမောင်သည်အပူပင်ကင်းမဲ့စွာအိပ်ပျော်သွားတတ်၏ထို့အချိန်မျိုးမှာကျမသည်နှစ်ချိုက်စွာအိပ်ပျော်နေသောမောင်ကိုမနာလိုဝန်တို့စိတ်ဖြင့်မျက်ရည်ရွယ်ဝဲကအိပ်ပျော်အောင်မနေအာယုံစုစည်းယူရသည်တခါတခါကြတော့ကျမစူးစမ်းစောင့်တည်ထားရသောမနာကလေးကိုဖြိုခွဲ၍တဖက်လက်အိပ်ပျော်ရန်စူးစမ်းနေသောမောင်ပါပြင်ကိုလက်ဖြားကလေးဖြင့်ညင်သာစွာပုတ်တတ်မိသည်ထိုအခါမျိုးမှာတော့မောင်သည်ကျမ၏လက်ကိုတင်းကျပ်စွာစုပ်ကင်လျက်ကျမကိုမျက်နှာသောနေလုံးများဖြင့်နှူးညံ့စွာကြည့်ပေါ်ရလေသည်ကျမတို့နှစ်ယောက်၏တိတ်တက်အချိန်ကာလကလေးများသည်တစ်နေ့ထက်တစ်နေ့ပို၍အချိန်နှဲပါလာခဲ့ပါသည်ယခင်ကညတကောင်အထိကျမစားဖတ်နေလျင်နှူးညံ့စွာရေမောကကျမ၏စာအုပ်ကိုပိုင်စိုးပိုင်နေလာပိတ်တတ်သောမောင်သည်ယခုအခါကျမထပ်ပေါ်၍အချိန်ကြာအောင်စာကြည့်ခန်းထဲမှာအလုတ်ရှုပ်နေတတ်သည်တခါတခါလင်မယားနှစ်ယောက်စာကြည့်ခန်းစပွဲတွင်ဟိုဘက်ထိတ်ဒီဘက်ထိတ်ထိုင်၍စာဖတ်နေရင်ကျမ၏ဘဝကိုကျမစိတ်ပြတ်အားငယ်လာခဲ့ဘူးသည်ကျမသည်မောင်နှင့်တီးတက်နားလည်မျက်နှိုးချိန်ကလေးများအတွက်ကျမ၏မာနကိုဘယ်နှချိန်အောက်ချခဲ့ရပြီပြီလဲမောင်ကလထိုင်နောက်သို့သွားရကမောင်ကိုနောက်ကျောမှတိုင်းဖက်၍မောင်စာအုပ်ကိုဘဏ္ဍချိန်ပိတ်ပေးခဲ့ရပြီလေ။မောင်လကဖောင်တိန်ကိုဘဏ္ဍချိန်ဆွဲယူခဲ့ရပြီလေ။ဘာကြောင့်လဲဆိုတော့မောင်သည်ကျမ၏အညံ့ခံမှုအပေါ်မှာသာပျော်ရွှင်ကြည်နူးတတ်လျက်မောင်အညံ့ခံရသောအချိန်မှာတော့ဒေါသကြီးတတ်သောကြောင့်တည်း။မောင်ဒေါသကိုကျမကြောက်တတ်သောကြောင့်တည်း။ယခင်က
忙困了难改到，这蚂蚁变成了开阿木阿金格里面个，辛苦了，忙困闷了难到呗。大大的鸡，苏布咬牙在表达的，伊也承认了，苏布咬牙木没表达点在乎，鲁木伊一样，每每在那个对抗么家昂，天天木面个边，忙没表露开了呗。这蚂蚁爱得面，这蚂蚁流那面血润呗，这蚂蚁大大的鸡苏布在哪里？你？说这个，你又陪他来啥？我陪他来哪里？亲爱的嘛，这种的要你自家表你亲友过呗，没少人闹被拉没得的。把啥欧来嘛？找看看谁也啥欧？哎呀，不瞒你住嘞，托我卡，毛衣的嘛，多大我也得扒拉伊。没追不呢？过下边边，拉下边哦。看是谁来的我？大伯没找到家，这么被盖原因没的。看哪里吧，欧毛爷。比如过下边嘛啵，这么一坨大车，忙坨大个，蛮难想得哦，记得。啊，可罗真呢？他妈老老你了，你没对不啦？这么一爱的嘛，阿那个七千六十元变多来的，这么的忙我手头个阿别点没赚元钱嘛，忙啊，这么个坨大的技术不来了的，是不是干不是？差钱的你也差，差钱的啥欧包加他，不罗没嘛，你没对不？哪里看见那少的，又没干那了。这蚂蚁阿内结果，阿天对不，小家伙，毛阿生那骗你个伊。英格兰这个表演团，表演们是为得阿马大的阿卡苗，阿丹川马英大的阿卡苗团，表演到蚂蚁都要表演一个来的。这蚂蚁啊，没看见没看到，阿面刷白着的。这蚂蚁眼皮木高，毛最难捏在你的老虎边，这蚂蚁挺拉得把的。大绿苗一招。怎么没得牙膏拿乎？怎么我刚刚哈哈个不的？怎么找到窗口那插座的？哥啊，谁让我没？谁比伢子低了嘛不？把路苗一招嘛低下么了不？毛啊，没得这铁表的。大妹妹，你啊啥意思嘛？基本你耶，啥意思啊？找下这要下，哥奶奶你嘛你的路苗的也讲低下呀嘛不？大妹妹啥意思啊？说啦。Andrologist 妈妈好的，这嘛，对面的阿奶有的阿奶呢，谁以前包了到这嘛个，不用看那些卡片个，太多呀了的。看我那的要哈，是你阿宝嘛，没拿路片讲的啦，片药片的啦，忙的，这嘛阿宝嘛，没拿路人家他给的啦，这嘛也想过嘛，忙没毛的啦，忙谁个，阿今天阿卡个快钱谁片几多阿卡，忙一来了模糊。这么听起来都一样的，忙一打面皮开张，谁没签名会对面拉个伊？这么一变手目光，忙面牙的一看，这么一谁看啥家的？忙面龙脸那看到，而且这回七千九十多个，真那多利息的一看没有对。先看我了，忙哈，俺爸妈一路可有啥乌纱被给扒拉乎？光就那点开不伊？这个人哦，爱打哈，忙一打瑞呗，忙盘的就木匠。这么别种大的一看，这么别种目的，毛衣奥面目撇的，这么一没别种目的，毛衣粘片目撇的，头一看毛的都奥难度的要撇了奥，啊这难种就是表面来的，一里片毛啊半手半，昂手昂一米，每个里半个里不话都这么要开下的，啊天一臭美，没地水臭，臭面说沾沾美丽的，啊小人一下大的。阿弟这边现在心情呢，卡的哪个伊？伊那边怎么的？怎么伊小我哪里的包包哪个的？阿爷的小女的留的要的，打卡的人奥南京一下大哥米三几路的嘛，打把我家的户怎么填的？多多怎么的？毛前面有啥个的路？伊奥南木哥对面在的就在盘里盖间么好的哥，怎么拍下手手写准？得啥手也把的？芒果拉萨起步后的阿对苗嘞，他看嘛嘛包包开步的过，怎么进对也把的？本来不多多人，芒怎么疼？被白山导演嘛，阿啥表都变成那片的。一看啊，芒怎么疼都？白山打卡的人当不到嘞，怎么白龙干嘛？芒果丝丝绵绵这么细，芒当的面白山我，阿表么表来来来来被阿开的大片的，低着看着。毛就没白成面个，面来面去，这么来天嘛来，来讲对面西罗的清楚了。后边这么的，
မိမိ၏ပေးဆက်မှုများအပေါ်လဲရှက်ရွံ့နာကျင်တတ်ပြီဆိုတော့အနှဲငယ်တုံဆိုင်သွားခဲ့မိပါသည်တဲ့အေးကြီးလို့လားနောက်လာမှသွားလို့မရဘူးလားမောင်လိုက်ရော်ဒီကြကျမထံမှာအင်းနေတဲ့စကားကြောင့်မောင်တော်တော်နာကျင်သွားမှန်းကျမသိပါသည်မောင်ကအားယူပြုံးလိုက်သည်ဖြစ်နိုင်တော့အခုသွားချင်တာပေါ့နေရဲ့နေ့မှရှိတယ်မလားကျမအနှဲငယ်တွေ့ဝေလျက်မမစီရာယူရင်ရောရင်မောင်အပြုံးပျောက်သွား၏မမစီရာယူခြင်းနှင်းကိုအလကားဒုက္ခပေးနေပါမလားကျွန်တော်မတောင်းချင်လို့ပေါ့အဲ့ဒါလောက်ကြီးကုန်းဖို့ရလို့တလားမောင်ရဲ့မိမပြီပြီအနှဲငယ်နှံ့မျောစိတ်ဖြင့်ညင်သာစွာမင်းပြီးတော့မောင်တက်ပြင်းတစ်ချက်ရှိုက်သည်ပိုးတဲ့ပိုက်ဆံကိုနှင်းကိုပြတ်အပ်မှာပါနောက်ပြီးကျွန်တော်ဝယ်သမျှစာအုပ်တွေဟာလည်းကျွန်တော်ထွက်သွားတဲ့အခါနှင်းနဲ့အတူကျန်ရစ်ခဲ့မှာပါဟုခက်ခက်ဆက်ပြောသည်နောက်ဆုံးတော့ထုံးစံအတိုင်းကျမငဲ့ညာစွာလိုက်လျောလိုက်သည်သို့သောမောင်တောက်ကြနေခီးထွက်ပြီဆိုသောအချက်ကိုမကြည်နပ်သောကြောင့်ကျမရက်ညိနိုင်ဖို့ကြိုးစားမိ၏တောက်ကြနေမသွားဘဲတနင်္လာနေ့မှသွားလျင်ကျမ၏စနေတနင်္ဂနွေအားရတွင်မောင်နှင့်ကျမအနီး၌အတူရှိနေရမည်ကျမတို့နှစ်ယောက်ကြားကအေးဆပ်မှုများနှွေးထွေးလာအောင်ကျမတို့အပြန်အလှန်ကြိုးစားနိုင်လင်မလားဟုသောမျှော်လင့်ချက်ဖြင့်မောင်ကိုနောက်ရက်စုပ်ခိုင်းခဲ့မိသည်တနင်္လာနေ့မှာသွားပါလားမောင်ရဲ့စနေတနင်္ဂနွေမောလမြိုင်မှာနေလိုက်ပါဦးတို့တော့မောင်ကကျမလိုအတွင်မျိုးလုံးဝရှိဟန်မတူပဲခါတိစွာညင်း၏ဘာထူးမှလည်းနေဆော့ဆော့သွားပြီးဆော့ဆော့လှုပ်ပြီးတော့စိတ်ချရတာပေါ့တပတ်ကစားရွက်စားတန်းတွေကိုစောင့်နေရတဲ့အချိန်မှာအဆအဆအယယအစင်းသဖြစ်နေခြင်းနဲ့ကျွန်တော်အချိန်ကိုကျွန်တော်မပိုင်ဘူးကျမတို့နှစ်ယောက်အချစ်ထက်ပို၍အရေးကြီးသောအရာမရှိဟုကျမထင်နေစဉ်တွင်ကျမတို့အချစ်တဲ့ပို၍အရေးကြီးသောအရာရှိကြောင်းတယောတလို့ကျမခန်းစားလိုက်ရ၏။ဒါလောက်လေးလျူရှိရသည့်မောင်အပေါ်လည်းနေကလေးဖြစ်ဖြစ်ကတိကောက်ဖြစ်ပါစေတော့ဟုသောဆန္ဒကလေးပေါ်မိတာကိုတော့ကျမဝန်ခံပါသည်။မောင်အချိန်ကိုမောင်မပိုင်ပေမဲ့ကို့ပိုင်နေမောင်တနေ့လာနေမှသွားရမယ်။ကျမခပ်ပြုံးပြုံးကြည့်စေသည့်အခါမောင်မျက်နှာမဲခနေဖြစ်သွားသည်။တောက်ကြနေသွားရမယ်နေ။ကျွန်တော်အလကားတသက်အချိန်ပုတ်မခံနိုင်ဘူး။ကိုမြင့်ဦးရထားလမ်းမစီစဉ်ထားဖို့ပြောပြီးသားမောင်ဤလေးတန်းမှာမှာကြောင့်ကျမဆုံးဖြတ်ချက်ပို၍ခိုင်မာသွားသည်တနင်္ဂနွေနေ့မှာပတ်စံရမယ်မောင်ရဲ့နောက်ထပ်ဘာစကားမှမပြောနဲ့တော့ထို့နောက်မောင်စင်ကြေတက်မှာဆို၍ကျမစေးယုံတို့အချိန်စော၍ထွက်သွားလိုက်ပါသည်ထို့နေ့တနေ့ကမောင်ဘလို့အချိန်ဖြုံးတယ်လဲကျမမသိပါမောင်ကလည်းမောင်ခံစားချက်ကိုပြန်ပြောလို့ရှိသူတရားမဟုတ်ပါညစီကံပဲဒီအချိန်ကြမှာမောင်နဲ့ကျမမလွဲတာမချောင်တော့မျက်နှာချင်းဆိုင်ရသည်မောင်ကလည်းငွေအကြောင်းနောက်ထပ်စကားမဆက်တော့ပဲကျမကလည်းရက်ညှိနိုင်မှုအကြောင်းနောက်ထပ်စကားမဆက်အောင်နေခဲ့သည်ထို့ညတွင်ပထမဦးဆုံးအချိန်အဖြစ်ကျမတို့နှစ်ယောက်ကြားကဘာသာစကားထိတ်ငော့လွဲချော်ခဲ့ရသည်မောင်မျက်လုံးမှာမျက်နှိုးကျင်နာရိပ်တော်၎င်းတက်မတ်ရိပ်တော်၎င်းမမြင်ရပဲတန်တရားနှင့်နာကြီးရိပ်ကိုသာကျမမြင်ရသည်ပန်းတပွင့်အတွက်နေရောင်ကြီးနှွေးနှွေးကလေးဖြစ်ရမည်မောင်သည်သူကိုယ်တိုင်ပိမ့်ပိတ်စွာမှောင်နေရသောအခါမောင်ဤရှုံးနေမှုကိုကျမမလွဲရှောင်သာစွာရင်ဆိုင်လိုက်ရသည်နာကြီးမှုကောင်းစွာပင်မောင်အရှုံးသည်ကျမ၏အရှုံးလည်းဖြစ်နေသည်မိမနှင့်ယောက်ျားဘလောက်အခွင့်ရေးကွဲပြားခြားနားလိုက်ပါသလဲကျမမောင်အပေါ်ရှုံးနေစဉ်ကမောင်သည်အောင်နိုင်သူတစ်ယောက်ဖြစ်ခဲ့တော်လဲမောင်ကျမအပေါ်ရှုံးနေသောအချိန်တွင်လည်းကျမသည်မောင်နှင့်ထပ်တူညီမျှစွာပင်ရှုံးနေသူပင်ဖြစ်ရပြန်သည်။မောင်ကနာကျင်သောမျက်လုံးများကိုကျမကိုတောင်းပန်ကကျမနှင့်ဝေးရာသို့ပြုံးကနေထွက်ပြေးသွားသည့်အခါမှာတော့မောင်ဘာဖြစ်နေသလဲဆိုတာကျမသိလိုက်ပြီဖြစ်ပါသည်။မောင်သည်ကရင်ကောင်းရင်ကဇပွဲရှိကလေးနာမှာကြာမြင့်စွာမှတ်တဲ့ရက်၍ဇပွဲပေါ်ကဓာတ်ပုံကလေးကိုငေးမော့ကြည့်နေခဲ့၏။ကျမနဲ့မောင်အုပ်လီကားကြီးပေါ်မှာထိုင်နေကြသည့်ဓာတ်ပုံကိုမောင်မကြသေးမီကပုံကြီးချဲ့ထားခဲ့ပါသည်။ကောင်းအောင်ပေါ်ပအဲ့၍ဝမ်းလျားမှောက်ကမောင်ရှိရာသို့လှမ်းကြည့်နေမီကမောင်ကဓာတ်ပုံမှန်ကိုသူ့လက်ပေါ်လက်ကင်ပေါ်အဖြစ်ယူရစွာပွတ်တက်ပေးနေခဲ့သည်။ကျမမောင်ထံသွား၍ဖြောင်းပြချော့မော့လိုက်လျင်မောင်စိတ်သက်သာရာရသွားနိုင်သည်ဟုသိနေပါလျက်နေရာမှာဆွဲမြဲစွာကြံရည်ဖို့ရွေးချယ်ခဲ့မိသည်။နောက်ညတွင်မှပုံမှန်အခြေအနေသို့ပြောင်းရောက်ပြီဟုကျမထင်ခဲ့၏သို့သောစနေနေ့ညတွင်မောင်ကျမကိုဖတ်ပြသောစာအုပ်ပေါ်မှကျမကောက်ချက်ချရလျင်မောင်သည်
都以人家等眼目光，帮其签约，外内拿钱内在撇的，忙的白龙家面，忙么撇么撇也不给到。Thomas Mann 以，哥哥哥一听基督都要以配合文看见面。The Confessions of Phyllis Crew at Confident Man， 为这个拍片给伊。好在在里家上一路个路线，俺们的面积面积嘛，我今年每每看那个个来来给到，在那一把他妈玩一看面个拍片多卡，怎么面也未来那边，俺这个年白老米的，到了不拍你了。出个卡，毛衣的旁边站的一等啊，怎么衣这边漂亮个难受了耶？没提的提不用你给了的。小家里个秘密制度，每马一阿小我面压的阿卡，表现刚表现难免撇到嘞。每马里个秘密制度，小家一谁的阿小我面压的阿卡，阿奶奶面没表现蛮难的难家吧？多多没表现难的个的牌，毛天的路没好把不好，没敲门蛮难的路的个的牌撇的。怎么嘛？那他对卡家些降低的啦，没得加多嘞。怎么毛我敲门来连？毛怎么阿宝嘛？他。怎么忙啊，宝妈？太小内迷糊，太小内难熬迷糊，天天迷的。头前嘞，我那几个那家们忙得眼目过，阿婆是个生了几年不就是给你爸的。但恁个女的伢准，怎么一个里阿呆，啥子干的都多远，忙碌到不生我背个的。十回不不生透过差别的一卡，别差不怎么就是给爹的。多多，土事情我身上有名片，现在嘛拿进那边，毛先生、女人刷边，大大个来准备给米吧的。毛啊，怎么个龙王毛没几把？不生过了两几亿，多多都爱几个怎么对的？俺的也许多，都瑞山的看我几多阿几，阿三许多的话我几多阿几片的。头前面怎么毛这边片个，大大个来拍的白来米的，土卡怎么？毛啊，这么个毛子的，毛人这么家庭，哪来木苗？啥那木苗？龙啊，别怪大皮说啦，这么地来的，毛面龙的，这么个今年家面龙苗么好，唐朝的苦果知道，大高一面龙苗撇的，这么的，土味地角，啥啥烤那真大美的，毛个见过那水拍个，那顶来呀人，最高马背虎站那美的。多多，怎么闹着忙我匆忙那地铺，空阿妈在那吧？头朝忙我就在比，用别来比闹，忙我那么穿垮拉给阿弟。本来不个也要拉进阿三月，忙的忙么好多吧？怎么一岁阿兄呢嘛？阿爹那老呢嘛？那先生慢慢的都忙的，怎么不话嘛？别怪大改变。这马路那要的，阿边阿人那对漂漂布就是给多嘞。那要阿家的，门面难多，多多面马看看弄多，得让你的苦干些改变。这马路的，那屋的房主在那片，伢啥个垃圾啥该家的，多多得要一些木工，得要看啥那样的。但恁个女人呢，变得啥点钱呢？这马路有许多，这个路面的，超对个新南京改买的衣。那要山那片，再看明年十三度，山里伢谁敢背月饼？伢也可以出开家弟弟。恁在苏庙到伢伊，带当包砖，怕那么霸道，七八瓦片，一身牛娘装，毛毛格里蓝小里耶，第二股的要，明年怕不会个，是第一来不等我，人在说哪趟开家弟？这马路那要的，那大的帮山的泥牛木牛，边来也是人，一边一人就在开家弟。豆豆，看那古镇那个提升的那个，谁见危机会改为撇的？猫来抢那个，怎么吃豆来抢个里面没好多吧？猫面龙那个，怎么吃豆一面龙里面没好多吧？猫来看那个，白龙干嘛？怎么没得改到？怎么你嘞？转弯前没洗到，得谁来看面大撇的？怎么的？毛眼鬼呢嘛？心里那一个，龙眼到旮旯面是个，芒果乱的没的。怎么的？这啥的啥？围观大佬们老虎，对面到阿康马肉，伢的讲嘛，平个呢塔台米老昂，悄悄东路也来的。多多，一边跟上阿毛家里到芒果面米边喏，怎么也不变到旮旯，尤其女生表边到阿边来的。怎么阿婆嘛？前面路路拉到脚，没好到嘞。
မိမိကိုယ်တိုင်၏ကိုကျင့်တရားအတွက်စောင့်စည်းထင်ကျုပ်ဖို့အမြဲဆန္ဒရှိသောမောင်သည်အိမ်တော်၏တစ္ဆာအလွန်တည်မြဲလိမ့်မည်ဆိုတာကျမသိပါသည်။မောင်နှင့်ကျမလက်ထပ်သည့်နေ့ကဧကံပွဲကလေးအပြီးတွင်မောင်ကျမကိုပြောခဲ့သောစကားတစ်ခွန်းရှိသည်။ကျွန်တော်နှင်းကိုလက်ထပ်လိုက်ပြီဆိုတဲ့စကားရဲ့အတိပ္ပယ်အနက်ကိုနှင်းသိလား။ကျွန်တော်ဘဝရဲ့အဆိုးအကောင်းဟူသည်များနှင်းကိုအပ်လိုက်ပြီဆိုတဲ့အတိပ္ပယ်။ကျွန်တော်ရဲ့အချစ်သစ္စာတန်ဖိုးအလုံးကိုနှင်းကိုအပ်လိုက်ပြီဒါတသက်တာအနံ့မှုပဲကျွန်တော်ရဲ့စိတ်နဲ့ကိုနှစ်ခုစလုံးနှင်းအတွက်ဖြစ်သွားပြီကျွန်တော်ဘဝမှာတစ်ချိန်တည်းသောလက်ထက်ခြင်းကိုနှင်းအတွက်ပေးလိုက်ပြီနှင်းရဲ့အဆိုးပြအလုံးကိုလည်းကျွန်တော်တည်တဲ့အထိမျှဝေခံစားသွားတော့မယ်ကျွန်တော်တို့နှစ်ယောက်အတွက်ဒုတိယလူဆိုတာလုံးဝမရှိရတော့ဘူးအဲ့ဒါကျွန်တော်တို့နှစ်ယောက်ရဲ့အိမ်တော်ရေးသစ္စာပဲနှင်းသဘောတူလားဟင်လေးနဲ့တော့မောင်စကားကိုကျမကြည်နုဂုံယူစွာပျော်ရွှင်ခဲ့ရပူပါသည်မောင်သည်ကျမမှတပါအခြားသောမိန်းမကိုဘယ်တော့မှစိတ်ထွေပြားရှင်းအောင်မိမိမဟုတ်ဒါကလုံးဝတေချာ၏အိမ်တော်တစ်ခုတွင်နှစ်ယောက်မှအပဖြစ်သောတတိယလူမပေါ်ပေါက်လာသည်မြမောင်နှင့်ပြန်လည်နှီးဆက်ဖို့ကျမမှအချိန်ကာလများစွာကြံသေးသည်ဟုယုံကြည်စိတ်ချထားခဲ့သည်သို့သောတတိယလူမပေါ်ပေါက်လာခဲ့တော်လဲအိမ်တော်တစ်ခုပြိုကွဲနိုင်သေးကြောင်းနောက်ကျစွာကျမသိခဲ့ရပါသည်